ပြီးခဲ့တဲ့စက်တင်ဘာနဲ့အောက်တိုဘာနှစ်လအတွင်းမှာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးကြောင့်တေဆုံးရတဲ့အရသာအနည်းဆုံး82ယောက်ရှိခဲ့ပြီးတော့252ယောက်ဒဏ်ရာရခဲ့တာကိုလေ့လာတွေ့ရှိရပါတယ်။အဲ့ဒီမတိုင်ခင်ဇူလိုင်နဲ့ဩဂုတ်လနှစ်လမှာတော့အရသာ68ယောက်တေဆုံးခဲ့ပြီး241ယောက်ဒဏ်ရာရခဲ့ပါတယ်။ဒါကြောင့်စက်တင်ဘာနဲ့အောက်တိုဘာနှစ်လအတွင်းအရသာတွေထိခိုက်တေဆုံးရတဲ့နှုန်းဆက်ပြီးမြင့်တက်လာတယ်လို့ပြောရမှာပါ။ဒီကြားထဲမှာပဲအော်တိုဘာလ28ရက်နေ့မှာစလိုက်တဲ့မြောက်ပိုင်းညီနောင်မဟာမိတ်၃ဖွဲ့ရဲ့တစ်တုံညာနှစ်ကိုစစ်စင်ရေးမှာစစ်ကောင်စီကနယ်မြေတွေတော်တော်များများဆုံးရှုံးပြီးတပ်သားတွေဘက်ပြောင်းတာခံလိုက်ရပါတယ်။ဒါကြောင့်စစ်ကောင်စီရဲ့တံမြန်ထိုးစစ်မှာလေကြောင်းနဲ့လက်နက်ကြီးကိုပို့ပြီးအသုံးပြုလာပြီးအရသားတွေထိခိုက်တာလည်းပိုများလာတာဖြစ်ပါတယ်။အော်တိုဘာလ28ရက်ကနေ31ရက်နေ့ထိတတုံညာနှစ်ကိုဆက်စင်ရဲ့ပထမ5ရက်အတွင်းမှာလေကြောင်းနဲ့လက်နက်ကြီးကြောင့်အရက်သားတွေအနည်းဆုံး12ယောက်သေဆုံးပြီးအယောက်30ဒဏ်ရာရခဲ့ပါတယ်။လက်တလော့ဖြစ်ရတွေထဲမှာအရက်သားထိခိုက်မှုအများဆုံးကကွန်းလုံမြို့နယ်တဒုဦးရွာဘုံကျဲတိုက်ခိုက်ခံရတာဖြစ်ပါတယ်။အော်တိုဘာလ30ရက်ညနေ2နာရီဝန်းကျင်မှာလင်းနဲ့ဘုံကျဲခဲ့တာကြောင့်တဒုဦးရွာကအရက်သား1ယောက်သေဆုံးပြီး19ယောက်ဒဏ်ရာရခဲ့တယ်လို့တန်းအမျိုးသမီးအဖွဲ့ကအမိမဖော်လို့တဲ့ပြောခွင့်ရသူက RFA ကိုပြောပါတယ်အာလောလောဆယ်တော့ဒီ19ဦးကတော့လောလောဆယ်ကွန်းလုံးစီယုံမှာရောက်နေကြတယ်ပေါ့နော်ဒီတက်စီနီအဖွဲ့ကနေဒီမှာသူ့ကိုလာပြီးမှကူညီထားတယ်တယောက်တော့ဆုံးသွားတယ်အဲ့သူကပွဲချင်းပြီးအမှဆုံးသွားတယ်ပေါ့နော်တဲ့ဟာလူတွေကကျတော့ဒီကွန်းလုံးမြို့ပေါ်မှာတက်ပြီးမှသူ့ကိုသွားပြီးမှမကြည့်ရတဲ့အခြေအနေမှလည်းရှိသေးတယ်ဘာလို့လဲဆိုတော့ရွာသားတွေကအနာနီးတဝိုင်းမှာစစ်ကောင်စီတွေရှိထားတော့သူတို့မလုရှားရတာပေါ့နော်လေကြောင်းနဲ့လက်နက်ကြီးကြောင့်ထိခိုက်သေးဆုံးတဲ့ဖြစ်ရပ်တွေဟာရန်ကုန်တိုင်းနဲ့ AR တိုင်းကလွဲပြီးကျန်တဲ့တိုင်းနဲ့ပြည်နယ်12ခုမှာဖြစ်ခဲ့တာပါ။အရသာထိခိုက်သေးဆုံးမှုအများဆုံးကပဲခူးတိုင်းဖြစ်ပါတယ်။နှစ်လအတွင်း9ယောက်သေဆုံးပြီးတော့အနည်းဆုံးအယောက်60ဒဏ်ရာရခဲ့ပါတယ်။ပဲခူးတိုင်းဖြူးမြို့နယ်နန္ဒပိတ်ရွာတွေကအိမ်တလုံးပေါ်ကိုအော်တိုဘားလ10နှစ်နေလဲမှာလက်နက်ကြီးကြီးတလုံးကြပြီးပောက်ကွဲတဲ့အတွက်ကြောင့်မိသားစုဝင်4ယောက်ဒဏ်ရာရခဲ့တယ်လို့အဲ့ဒီဒေသကအမည်ဖော်လို့တဲ့ဒီသူတယောက်ကပြောပါတယ်ဒီမဟုတ်ရမှာဆိုရင်ကျွန်တော်တို့လက်နက်ကြီးနှလုံးပြစ်ရတယ်နှလုံးပြစ်ရတဲ့အပေါ်မှာတလုံးကတော့ကျွန်တော်တို့ရွာမကြီးကြရတယ်တလုံးကတော့အိမ်ကိုကျပြီးတော့မိသားစု၄ဦးပေါ့နော်ကျွန်တော်တို့ဆံရရတယ်ပေါ့အဲ့ဒီတည်းမှာခလေးငယ်ကြီးပါတယ်သူခင်နဲ့ခလေးငယ်ဦးရဲ့မဟုတ်တော့အသက်ကြီးရဲ့ဟိုနှစ်ဦးပါတယ်ပေါ့နော် KNU တပ်မတော်ကဘုကိုတိုင်းအရှိချမ်းကနေရန်ကုန်မန္တလေးလမ်းဟောင်းနဲ့အမြန်လမ်းအထိထိန်းချုပ်နိုင်မှာကိုစစ်ကောင်စီကစိုးရင်ပြီးလေချောင်းကရောလက်နက်ကြီးနဲ့ပါနေတိုင်းပြစ်နေတာလို့ KNU ပြောခွင့်ရသူဖရိုစော်တော်နီက RFA ကိုပြောပါတယ်တောင်မှ3ရက်အထူးစစ်တောင်းမြင့်အနောက်ဘက်ချမ်းတပ်ကွင်လုံးဝစစ်တောင်းမြင့်ဝန်းကြီးတွေနောက်တော့ရန်ကုန်မန္တလေးကလမကြီးကအဲ့မှာပဲတက်တက်ရှိနေတာရန်ကုန်မန္တလေးနေပြီးတော့လမ်းသစ်ကြီးကလည်းအဲ့မှာပဲရှိတာအဲ့ဒီဒေသအထိကိုကျွန်တော်တို့တက်တရားအကုန်လုံးချင်းခောက်တော့တော်တော်အခြေထနိုင်တဲ့အနေအထားရှိတယ်လေကျွန်တော်ကြည့်ရတာတော့တော်တော်လေးစိုးရင်ကြကြီးတယ်ဘာဖြစ်လဲဆိုတော့ဒီရန်ကုန်မန္တလေးလမ်းဆိုဟိုဒီတောင်ကနာကလာပြီးတောင်ကနာနေပြီးတော့အားဝေးတော့တာကျွန်တော်တို့တက်တယ်ဘာလို့အခြေချနိုင်လဲဆိုတာအဲ့ညာဒါလူထုထောက်ခံမှုပဲလေဆိုတော့အဲ့ဒီအခြေအနေကသူဟိုလူထုကိုပို့ပို့မဲလာတဲ့အနေအထားမှာရှိလနဲ့ကိုက်တော်လိုင်းအဖွဲ့တွေကိုဒေသခံတွေမထောက်ခံရဲအောင်စစ်ကောင်စီတပ်ကရွာတွေဘက်ကိုတမင်ရည်ရွယ်ပြီးပြစ်ခတ်တဲ့အတွက်လဲအရသားတွေထိခိုက်သေဆုံးတာတိုးလာတာလို့ဖရိုစော်တော်နီကပြောပါတယ်ဒီပြောဆိုချက်နဲ့ပတ်သက်လို့စစ်ကောင်စီရဲ့ပြောခွင့်ရသူဗိုလ်ချုပ်ဇော်မင်းထွန်းကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူးဒါကြောင့်စစ်တပ်အရာရှိဟောင်းတွေနဲ့စုဖွဲ့ထားတဲ့တင်နေကမဟာဗျူဟာလေ့လာရေးအဖွဲ့ရဲ့အမှုဆောင်ညွှန်ကြားမှုဦးသိန်းထွန်းကိုမေးကြည့်တဲ့အခါမှာတော့လက်နက်ကင်တိုက်ခိုက်တာတွေကိုနှိမ်နင်းတဲ့နေရာမှာအရသာထိခိုက်သေးဆုံးတာတွေအတွက်စစ်ကောင်စီတပ်ကိုအပြစ်တင်လို့မရဘူးလို့ RFA ကိုပြောပါတယ်။လွတ်လပ်တဲ့အဖွဲ့တစ်ဖွဲ့ဖြစ်တဲ့မြန်မာလူခွင့်ရေးကွန်ရက် BHRN ရဲ့အမှုဆောင်ညွှန်ကြားမှုဦးကျော်ဝင်းကတော့စစ်ကောင်စီရဲ့တိုက်ခိုက်မှုတွေဟာစစ်ရာဇဝတ်မှုမြောက်တယ်လို့ဝေဖန်ပါတယ်။ဆိုတော့ဒီအရာလုံးကိုကျွန်တော်ပြန်ခြုံငုံသုံးသပ်မယ်ဆိုရင်ဒါတွေကတော်တော်ကြီးမားတဲ့နိုင်ငံတကာစစ်ရာဇဝတ်မှုတစ်ခုကိုသူကျူးလွန်လာတယ်။ဆိုတော့အဲ့ဒီနိုင်ငံတကာရာဇဝတ်မှုထဲမှာ၃ခုသောရာဇဝတ်မှုရှိတယ်ပေါ့နော်။စစ်ရာဇဝတ်မှုရဲ့လူမျိုးတုံးတပ်ဟိုလူသားချင်းဆိုင်ရာရာဇဝတ်မှုကျူးလွန်လာရင်နောက်လူမျိုးတုံးတပ်ဖြစ်တယ်။ဒီ၃မျိုးထဲမှာတစ်ခုခုညှိတယ်ပေါ့နော်။တစ်ခုခုတေချာပေါက်ညှိနေတယ်ဒီဟာ။ဘယ်ဟာညှိတာအညီဆုံးကတော့စစ်ရာဇဝတ်မှုနဲ့ညှိနေတယ်လို့ကျွန်တော်ပြောလို့ရတယ်။အချုပ်အနေနဲ့ဆိုရင်ဒီနှစ်ဇန်နဝါရီလကနေအောက်တိုဘာလအထိ10လအတွင်းမှာလေကြောင်းနဲ့လက်နက်ကြီးကြီးကြောင့်အရက်သား934ယောက်တေဆုံးပြီး1064ယောက်ဒဏ်ရာရတာကို RFA ကလေ့လာတွေ့ရှိရပါတယ်ခင်ဗျာ
ကျွန်တော်ကနေရင်ကျော်ပါ Washington DC ကနေတရင်ပြေးပို့လိုက်တာပါခင်ဗျာ